မြန်မာစတော့မက်ကအောက်လထရိတ်2019ရန်ကုန်စတော့အချင်းနဲ့ပတ်သက်တဲ့ဟောပြောပွဲကြီးကိုမေလ19ရက်နေ့ကရန်ကုန်မြို့ရန်ကုန်စတော့အချင်းမှာပြုလုပ်ခဲ့ပါတယ်။ရန်ကုန်စတော့အချင်းဟာစီးရင်ဝင်ကုမ္ပဏီအရေးအတွက်တိုးပွားလာရေးရင်းနှီးမြှုပ်နှံသူအရေးအတွက်တိုးပွားလာရေးနဲ့ရင်းနှီးမြှုပ်နှံသူများကိုအကာအကွယ်ပေးရေးစတဲ့အရေးချက်တွေနဲ့2019ခုနှစ်မှာဒုတိယအကြိမ်ကျင်းပခဲ့တာဖြစ်ပါတယ်။ပထမအဆုံး supplier site မှာစီးရင်ဝင်အရေးအတွက်တိုးပွားလာစေဖို့ရန်ကုန်စတော့အချင်းအနေနဲ့ Special Task Force အဖွဲ့ကိုဂျပန်နိုင်ငံ JICA ရဲ့အကူအညီနဲ့ဖွဲ့စည်းပြီးအများနဲ့သက်ဆိုင်တဲ့ကုမ္ပဏီကြီးတွေအလားလားကောင်းမွန်တဲ့ Private ကုမ္ပဏီကြီးတွေ Stock ဈေးကွက်ထဲကိုဝင်ရောက်လာနိုင်ရေးအတွက်ဒီပညာအကူအညီပေးခြင်း၊ Quick Sync တွဲဆောင်ခြင်းတို့ကိုဆောင်ရွက်လျက်ရှိပါတယ်။လက်ရှိ Stock ဈေးကွက်အခြေအနေဟာဖွံ့ဖြိုးမှုအနေကွေးနေတာဖြစ်ပြီးကုမ္ပဏီကြီး၅ခုနဲ့လက်ပတ်နေရတာလည်းဖြစ်ပါတယ်။ပြည်သူတွေအနေနဲ့လည်း Stock Market ကိုစိတ်ဝင်စားမှုအားနည်းနေပါတယ်။ဖွင့်တာ၃နှစ်လောက်ပဲရှိသေးရဲ့ဆိုတော့နှေးနေသေးတာပေါ့နော် VNN Stock Market တို့ပါလို့ဆိုရင်ဖွင့်ပြိုးလို့အတွက်15နှစ်နှစ်20လောက်အချိန်ယူရပါဘူးဆိုတော့နိုင်ငံညာ Investor တွေဖွင့်ပြီးတော့ Stock ဈေးတွေတော့နည်းနည်းတော့လှုပ်လာမှာပေါ့လေနော်ဒါပေမဲ့လှုပ်ဆရာရှိတယ်တခြားပြင်ဆရာတွေကတော့အများကြီးရှိသေးတာပေါ့နော်လူတွေအဓိကပြဿနာလူတွေကမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေကဒီ Stock Market နဲ့ပတ်သက်တဲ့ဟာကိုတေချာနားမလဲတဲ့ဟာအဓိကအခက်ခဲပေါ့နော်အဲ့ဒါတခုနောက်တခုကအစိုးရဘိုင်းအကြီးဘိုင်းဟိုအထက်ဘိုင်းက stock market အရေးကြီးတဲ့ဟာကိုနားမလည်ဘူးပေါ့နော်ဆိုတော့နားမလည်တော့သူတို့ရဲ့ရှိကရတဲ့တော့ဟိုထောက်ခံမှုမျက်နှာသာပေးမှုမရဘူးပေါ့လေနော်သူတို့ကိုယ်တိုင်ကစိတ်ဝင်စားနဲ့တကယ်လှုပ်တော့မှ stock market ကလည်းဖွံ့ဖြိုးလာမှာပေါ့ရန်ကုန်စတော့အချင်းအနေနဲ့ဖွင့်လှစ်ခဲ့တဲ့3နှစ်တာကာလအတွင်းစုစုပေါင်းရှယ်ယာအရေးအတွက်ကုမ္ပဏီ5ခုမှ 10.5 တန်ရောင်းချခဲ့တာဖြစ်ပြီးငွေကြေးမှာ 118.85 ဘီလီယံထိအယောင်းဝယ်ဖြစ်ခဲ့ပါတယ်။တရက်လျင်ပြန်မြတ်အနေနဲ့တန်50အထက်အယောင်းဝယ်ဖြစ်ခဲ့ပြီးဧပြီလကမေလအတွင်းမှာစတော့ဈေးကွက်ပြန်လည်မြင့်တက်ခဲ့တာဖြစ်ပါတယ်။ကမ္ဘာစီးပွားရေးအခြေအနေပြောင်းလဲမှုအရကမ္ဘာစတော့ဈေးကွက်အာရှစတော့ဈေးကွက်တွေမှာတိတာပြောင်းလဲမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်။ရှင်နီမြုံနံသူတွေအနေနဲ့ပြည်ရင်းမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတမကနိုင်ငံတကာတွင်ဖြစ်ပေါ်နေတဲ့ဈေးကွက်အခြေအနေတွေကိုလည်းလေ့လာဖို့လိုအပ်ပါတယ်။အခုလိုပညာပေးဟောပြောပွဲတွေကနေတဆင့်ရှင်နီမြုံနံသူတွေအတူတကွလာရောက်တိုင်ပင်ဆွေးနွေးခြင်းအပြင်ရန်ကုန်စတော့အချင်းဈေးကွက်ဟာတိုးတက်ဖို့အလားအလာကောင်းတဲ့ရရှိမှာဖြစ်ပါတယ်။